အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တင်ဆက်ပေးချင်တာကတော့ဆရာမြတ်တန်းတင်ရေးသားတဲ့အထုပ်ပတ္တိအထုပ်ပတ္တိစာအုပ်အပိုင်း5ဖြစ်ပါတယ်ကဲဆက်လိုက်အောင်ဝိတုတပုတ်မွေးဖွားခြင်းနေညိုရင်ရွှေဘိုးကိုလွမ်းတယ်ဒါကျွန်တော်ကဆိုတာမဟုတ်ပါဘူးရရှိတန့်ဆိုတာတဲ့တစ်ချက်မှာကျွန်တော်ဆိုရမယ်ဆိုရင်တော့နေညိုရင်ရွှေဘိုးချမ်းတယ်လို့ညနေကမဟာနန္ဒကံတော်တော့ကြည်တော့ကျွန်တော်တို့ခိုက်ခိုက်တုံပြန်ပြေးလာကြတယ်အလောင်းဖျားတွေဟိုတတိယတိတ်ကောင်းရည်ရည်တန့်ဆိုလို့ကျွန်တော်အမှတ်တရပြောပြအောင်မယ်ကျွန်တော်ရည်ရည်တန့်ကိုတည်တာတိတ်မကြသေးပါဘူး1988ခုတည်တယ်ဆိုတာလူချင်းတည်တာသူ့ကိုဗမာသွားတွေ့တယ်ဆိုတော့ကွဲလွန်ကာနီးဖြစ်နေတဲ့ဝင်းဥရဲ့ကရင်ပေးမှာနော်ကျွန်တော်ကဝင်းဥရဲ့မြက်လေးရဲ့ကောလိပ်ဂျင်နေဝင်းရဲ့သူတို့ရဲ့ငယ်ချင်းမှာသူတို့ကတော့ဇက်လိုက်လုပ်သွားကြတယ်ကျွန်တော်ကမလုပ်ပါဘူးကျွန်တော်ကမြန်မာပြည်မှာဇက်လိုက်မလုပ်ပါဘူးကျွန်တော်လုပ်ရင်ဟောလိဝုဒ်မှာသွားလုပ်မှာပေါ့အဲဒီတော့ဟိုလွန်ခဲ့တဲ့ဝင်းဦးကျန်းကျန်းမာမာရှိစဉ်ကျွန်တော်တို့ခရီးအတူသွားလာကြတော့ဘာပြောလဲဆိုတော့ရည်ရည်တန့်ကိုအင်မတန်ချီးမွမ်းတယ်ကိုမြာတန်တဲ့ရွှေဘိုလှတော့ကရည်ရည်တန့်ဟာအစားတော့ကမကြီးတင်ဆိုတဲ့ကောင်မလေးဗျအဲဒီကောင်မလေးမန္တလေးမင်္ဂလာဆောင်တစ်ခုမှာတက်ဆိုးနေတာကျွန်တော်သွားတွေ့အတန်းအသိကောင်တော့နေရန်ကုန်လိုက်မလားဆိုပြီးခေါ်လာတာတဲ့ရန်ကုန်ခေါ်လာပြီးသူတီဝိုင်းနေနဲ့မိတ်ဖွဲ့ပြီးတယ်တီဝိုင်းနေနဲ့သူထက်ဆိုခိုင်းတယ်နောက်ရေဒီယိုတို့ဘာလို့မှဆိုခိုင်းတယ်နောက်ပြီးဓာပြားတွေတွင်းခိုင်းတယ်သူကမာကြီးတင်ခေါ်ရည်ရည်တန့်ကိုတကယ်ကိုချိန်မွန်တယ်ချိန်မွန်တော့ကျွန်တော်စိတ်ထဲအမှတ်မထင်ပဲဒါမဲ့ဝင်းဦးကင်ဆာဖြစ်လို့ကွယ်လွန်ကာနီးဂျပိုင်းလောက်ဝယ်လို့တော့တယ်ဝင်းဦးချိန်ရင်သူလာပြီးကြတော့တယ်နေ့တိုင်းသူ့ဆရာကိုပြုစုတယ်အဲ့ဒီတော့မှဒီကလေးမလေးကအင်မတန်ကျေးဇူးတည်တတ်ပါလားဘာလို့လဲဆိုတော့တချို့ဝင်းဦးရဲ့တပည့်တွေဆိုတာအနားတော်မလာကြတော့ဘူးလေဒါပေမဲ့ရည်ရည်တန့်ဟာအင်မတန်ကျေးဇူးတည်တတ်တဲ့ကလေးမလေးပါလားဆိုပြီးကျွန်တော်သူ့ကိုလေးစားသွားတယ်အဲ့ဒီနောက်ကစပြီးကျွန်တော်တို့နဲ့ရင်းနှီးသွားတယ်အိမ်မှာသူကတချင်းဆိုပြတယ်ကျွန်တော်တို့စာရေးဆရာကြီးနားထောင်ခြင်းတဲ့အခါသူ့ဖိတ်ပြီးတော့တချင်းဆိုပြတယ်ဒါကရည်ရည်တန့်ကိုကျွန်တော်အမှတ်ရလို့ရွှေဘိုဂုံပြူရင်ပြောတဲ့စကားပါအဲ့ဒီတော့ရွှေဘိုဆိုတာကျွန်တော်ငငယ်တုန်းကတည်းကလွမ်းငယ်တယ်တကယ်လွမ်းတာဘာမှမသိဘဲနဲ့ဦးလွမ်းတာဘယ်နေရာရှိမှလည်းမသိဘူးငငယ်တော့ကနော်ဘာဖြစ်လို့လဲဆိုတော့ငငယ်ကရွှေဘိုရွှေဘိုဆိုတဲ့အတန်နဲ့ကျွန်တော်တို့ကြီးလာတာဥပမာအဖေကအမေကတချင်းဆိုတယ်ပြီးရွှေဘိုမြို့တော်မြောက်စီကချောင်းရီရီပေါက်ပါလို့မကူနိုင်ဘလွေတို့ရှောင်းမာတို့လို့ချောင်းယိုကမိုင်းမမလေးရဲ့နင်းစီခိုင်တစိမ့်စာမောင်းကိုင်းရရေကုနိုင်ရလေအဲ့ဒီတော့ကကျွန်တော်3-5နှစ်ပေါ့ဒါပေမဲ့ကျွန်တော်ဘာမှမသိပဲလွမ်းနေတယ်တခါအဲ့ဒီတချင်ကြာပြီးနောက်နည်းနည်းကြည့်လာလို့ကိုစိမ့်မောင်တို့ဘာလို့ခင်ဗျားတို့ကြားဘူးပါလိမ့်မယ်ဂီတာကိုစိမ့်မောင်အင်မတန်နာမည်ကြီးရဲ့ဆိုတော့သူကလည်းရွှေဘိုကြောင့်ဆိုးသွားတယ်ရွှေဘိုရဲ့ခန်းနာကြည့်ကြပေါ့ကိုစိမ့်မောင်ဆက်သွားတာနောက်တခါနန်းတော်ရှိခင်ဗျားတို့သိတယ်မဟုတ်လားစီတော်ကြီးရွှေဘိုเจ้าဆက်သွားတာကျွန်တော်တို့ဆရာကြီးရှိသေးတယ်တင်ဆရာမြင်းဆရာကြားဆရာကြပြဆရာကြီးမင်းသူဝင်ရဲ့တပြေညူခင်ဗျားတို့သိပါတယ်သူကောင်းမာတဲ့တပြေညူငါကောင်းမာတဲ့တပြေညူတို့ပြေမာတို့မေကံပါတဲ့တပြေညူရွှေဘိုပန်းဟာကလန်းလန်းလျက်ပါကိုဘာမလျှော့လေးနဲ့လာတော့မကွယ်ရွှေဘိုလေးချိုကသွေလေးချိုကသွေလင်းချက်ကစောကွင်းထမတူပြပြနဲ့စီတော်ကိုရည်မြော်မှန်ကားပါရောင်နီမာအောင်စီရွှမ်းရအောင်တပြေးညိုရွှေဘိုပန်းရဲ့နဲ့လမ်းလမ်းကြစို့လေငငယ်ကလေးရွယ်တဲ့ကကျွန်တော်တို့ရွှေဘိုနဲ့ကြီးလာတာဒီတစ်ချိန်ဟာရွှေဘိုကျွန်တော်ပထမဆုံးအချိန်ရောက်ဖူးချိန်မှာခဏခဏကျွန်တော်ရွှေဘိုဖြတ်တယ်ရွှေဘိုရထားပေါ်ကလှမ်းကြည့်တယ်ကသာသွားတယ်မြစ်ကြီးနာသွားတယ်ဒါပေမဲ့ရွှေဘိုမဆင်းပြစ်ဘူးအဲ့ဒီကလေးကလွမ်းနေတယ်ကျွန်တော်ပါ။ဘာဖြစ်လို့လွမ်းတယ်လဲ။အင်္ဂလိပ်လိုပြောရင်ရွှေဘိုဟာ great ဖြစ်လို့ကြီးကျယ်လို့ခင်ဗျားတို့သိတယ်။ပထမမြန်မာနိုင်ငံတော့
ဒုတိယမြန်မာနိုင်ငံတော့အခုဥအောင်စီးရရွှေဘွားတော့တတိယမြန်မာနိုင်ငံတော့တည်ထောင်တယ်ဒါနဲတဲ့လုံလားနဲတဲ့ဝရိယနဲတဲ့ရေချင်မဟုတ်ပါဘူးဥရောပသမိုင်းမှာအော်တိုဟန်ဂေရီအင်ပါယာကြီးပြိုသွားတဲ့အခါကျတော့အရင်တော့ကဂျာမနီကအော်တိုဟန်ဂေရီအင်ပါယာအောက်မှာအဲ့ဒီအင်ပါယာကြီးပြိုသွားတဲ့အခါပထမဂျာမနီနိုင်ငံတော်ကြီးတည်ထောင်တယ်နောက်တစ်ခါပထမကမ္ဘာစစ်ပြီးသွားတဲ့အခါကျတော့ဒုတိယဂျာမနီနိုင်ငံတော်ဆိုပြီးတော့ထူထောင်ပြန်တယ်ဝေမာသမ္မတနိုင်ငံတော်သို့မဟုတ်ဒုတိယဂျာမနီနိုင်ငံတော်ကြီးနောက်ဟစ်တလာတက်လာတော့တတိယနိုင်ငံတော်ကြီးထူထောင်တယ်တက်ဂရိတ်เนาะအလားတူပဲ1989ခုမှာပြင်သစ်တော်လှန်ရေးဖြစ်တယ်ခေတ်သစ်နပိုလီယန်တက်လာတယ်ပထမပြင်သစ်နိုင်ငံတော်တူထောင်တယ်နောက်နပိုလီယန်နန်းကြတဲ့အခါဒုတိယကြိမ်နပိုလီယန်ဘိုနာပတ်တက်လာတော့ဒုတိယပြင်သစ်နိုင်ငံတော်ကြီးကိုထူထောင်ပြန်တယ်နောက်တတိယပြင်သစ်နိုင်ငံတော်ဒီဂေါ်လက်ထာမှာစတုတ္ထပြင်သစ်နိုင်ငံတော်ကြီးထူထောင်တယ်အဲ့တော့နိုင်ငံတစ်နိုင်ငံကိုထူထောင်ရတာပထမကြိမ်ဒုတိယကြိမ်နိုင်ငံတော်ကြီးဖြစ်အောင်စီးလုံးရတယ်ဆိုတာအင်မတန်ကြီးကျယ်တဲ့လုပ်ငန်းမှာအဲ့တော့ဒီကြီးကျယ်တဲ့လုပ်ငန်းကိုလုပ်ခဲ့တဲ့ဦးအောင်စီးရနဲ့ဥအောင်စီရရဲ့အဆက်အနွယ်ဖြစ်တဲ့ရွှေဘိုကိုကျွန်တော်လေးစားစွာနှုတ်ခွန်းဆက်ပါတယ်ကျွန်တော်ခုပြောရမယ့်အကြောင်းကဝိထုတပုတ်မွေးဖွားခြင်းနော်လူဆိုတာခုနကကိုဖေးမြင့်ပြောသလိုစာဖတ်နေမှာအများရန်စာဖတ်ခင်ဗျားတို့ငငယ်ရဟောအခုကလေးအရွယ်တွေရော9နှစ်6နှစ်အရွယ်ဆိုရင်တွတ်ပြီးမြန်မာစာတွတ်ပြီးတော့ဘာလို့ဖတ်ပြီးကိုရန်ဆယ်ရန်လောက်ဆိုရောက်လာရင်ရင်နဲ့နဲ့ခေါ်လာပြီအချက်ဝတ္ထုလေးပါလေးဖတ်ပြီးနကူဥရောမုံလာဥရောစားတဲ့ဝတ္ထုတွေပေါ့ဗျာအဲ့ဒီနံပါတ်ကြီးကျွန်တော်တိတ်မသိဘူးဖတ်ပါအဲ့ဒီမှာကိုကတော့ဘာဖြစ်တာပဲညာဖြစ်တာပဲဆိုအနာလိုက်တာကမာလေးလာရင်ပေးရအောင်အော်တိုရဲရေးတိထက်နည်းနည်းကြီးလာရင်ကောလိပ်ကျောင်းသားတို့ဟုတ်လားကောလိပ်ကျောင်းကအောင်ကားစားတို့ကြတော့နိုင်ငံတကာရေးရာတွေဖတ်တယ်နွယ်နီတို့ရနန့်အစ်တို့ကမာကြီးမှာဘာတွေဖြစ်နေလဲဘယ်တိုင်းမြေမှာဘလို့ပြောင်းလဲမှုရှိနေတလဲစသဖြင့်ဖတ်ကြပေါ့တိထက်နည်းနည်းကြီးလာတဲ့ခါကျတော့ကိုဖေးမြင့်ပြောတဲ့ကြည့်ပါတို့တဲ့ရေးစာရည်နော်ဒေဦးတီထောင်သူနဲ့ဥက္ကဋ္ဌကဘာထိတ်တန်းလုပ်ငန်းရှင်ကင်ဦးချွန်းဆိုတဲ့ကလေးအစားတော့အလုပ်သမားအဲ့ဒီကနေဘလို့လုပ်တတိဖြစ်သွားတယ်လေဟုတ်လားမီဆူရှိတာလို့ခေါ်တဲ့ National ကက်ဆက် National ရေကက်တတာစသဖြင့် National လျှက်စစ်ကုမ္ပဏီထူထောင်တဲ့မီဆူရှိတာတတိသူငငယ်တုန်းကလျှက်စစ်အလုပ်သမားကလေးကြီးတော့ဘလို့စူးစမ်းပြီးဘလို့အောင်မြင်သွားတယ်လေ Henry Ford အစားတော့ကသူမက်ကနစ်ကလေးကဘာမှာအကြီးဆုံးမော်တော်ကားကုမ္ပဏီတတိယပြောင်းဘယ်လိုလုပ်သွားသလဲစသဖြင့်တိုးတက်ကြီးပွားရေးစာတွေဖတ်ကဲအိမ်အောင်ကြလာပြီအိမ်အောင်ရှိလာပြီဆိုတော့ကြီးပွားတင်တဲ့လောက်လည်းကြီးပွားသွားပြီမဟုတ်လားမအောင်မြင်လဲရက်ကန်ရက်ကန်ရုန်းကန်နေရပြီလေဒီလိုနဲ့အသက်ကြီးလာသားတွေသမီးတွေရသားတွေသမီးတွေကလည်းကြီးလာကြအသက်60ကျော်80ဖြစ်လာပြီဖြစ်လာတော့ငါကြီးပွားရေးစာတွေလည်းဖတ်ခဲ့ပြီဝိထုတွေလည်းဖတ်ခဲ့ပြီကြီးပွားအောင်လည်းလုပ်ခဲ့ပြီသားသမီးတွေလည်းမွေးမြူခဲ့ပြီငါဖို့ပေါအောင်လုံမှာပဲဆိုပြီးတော့ဘာတွေဖတ်တယ်လဲတရားစာပေဖတ်ဝေဘူးစရာတော်ဖျားလဲဒီစရာတော်ဖျားမန်းလဲစရာတော်ဖျားတောင်မြုပ်စရာတော်ဖျားစသဖြင့်ဘာသာရေးစာတွေဖတ်ကြအသက်80ကျော်80ဒီတလျှောက်လုံးခင်ဗျားတို့ဖတ်တော့မယ်ဘာတွေဖတ်တော့ဆိုတော့မြေတွေနဲ့လူပြီးတော့ကတ်တုန်းပြန်ဖတ်တယ်အဲ့တော့လူဟာစာဖတ်နေမှာဒါကြောင့်မို့စာဖတ်တဲ့ပရိသတ်တွေအတွက်ကျွန်တော်ဝိထုတပုတ်ဘလို့ရေးတယ်ဆိုတဲ့အကြောင်းပြောပါမယ်ခုအချိန်ကလည်းနဲပြိတ္တလည်းချမ်းအေးနေတဲ့အတွက်ကျွန်တော်ခက်တူတူပဲပြောပါမယ်၄နာရီလောက်ကျွန်တော်နောက်မှာအောင်သိရ9နာရီလောက်ပြောပါဦးမယ်ဒီနေ့ညတော့ရွှေဘိုဘုရားတရားသာအောက်မေထားပြီတော့တောင်တွင်းကအောင်သိသကောင်ချင်းကနေကြတော့ပလောင်ထင်းပြီးအပြောင်ရှင်းကအမှောင်ခွင်းပါလိမ့်မယ်အောင်သိကအင်မတန်စကားပြောကောင်းပါတယ်နားထောင်ကြည့်ဒီခန္ဓာတော်နော်ကျွန်တော်တို့ကတော့ရှေ့ရဇီးဒီကောင်မင်းသားပေါ့အောင်သိကိုကျွန်တော်ဟာစာပေဂျာနီကန်လို့နာမည်ပေးထားတယ်ကြာနေကန်ဆရာတော်လို့အဟောကောင်းတယ်လို့ပါဒါကြောင့်မို့ကျွန်တော်သူနဲ့အတူဂျက်ကားမရှိပါဘူးဘာလို့ဆိုကြာနေကန်ဆရာတော်ကဂျက်ကားမှောက်ပြီးပြန်တော်မူသွားလို့အဲ့တော့အောင်သိအင်မတန်စုံစုံစည်စည်ဟောပါလိမ့်မယ်အင်မတန်နားထောင်လို့ကောင်းပါတယ်ကျွန်တော်ဝိထုတပုတ်မွေးဖွားခြင်းအကြောင်းအတူချုပ်ပြီးပြောပါမယ်ကျွန်တော်တို့စာရေးဆရာတွေဝိထုတပုတ်ကိုဘယ်လိုရေးသလဲဘယ်လိုစိတ်ကူးရသလဲဘယ်လိုခံစားရသလဲကျွန်တော်ကိုတွေ့နေရှင်ပြီးပြောပါမယ်ကျွန်တော်ဝိထုဥမာထားပြီးပြောပါမယ်ကျွန်တော်ဝိထုကိုဥမာထားတာတခြားကြောင့်မဟုတ်ပါဘူးကျွန်တော်ခွင့်လွှတ်ပါကိုဝိထုကိုပြောမှရေးလည်အောင်ပြောနိုင်ပါလေအဲ့ဒီတော့ကျွန်တော်ဝိထုကိုကိုးကားခြင်းဖြစ်ပါတယ်အဲ့ဒီဝိထုကဓာတောင်ကိုကြော်ရေးမိပင်လေကိုဖြတ်ပြီးဆိုတဲ့ဝိထုဖြစ်ပါတယ်အဲ့ဒီဝိထုကိုကျွန်တော်1983ခုနှစ်မှာရေးပါတယ်အခုချိန်ထိ15ချိန်ရိုက်ပြီးပါပြီကိုကိုမောင်ကကတ်တုန်းရုပ်ပြဆွဲခဲ့ပြီးပါပြီ
မြက်လေးရဲ့ကောလိပ်ချင်းနေဝင်းရဲ့မုံမုံမြင်အောင်ရဲ့ကဆတ်ဇလံတွဲငယ်ဘူးပါတယ်။နောက်မြို့တော်အင်အားသစ်မောင်ရံအောင်ကပြဇက်ကဘူးတယ်။1985ခုနှစ်ကဂျပန်ပြည်မှာဂျပန်လိုပုံနှိပ်ထုတ်ဝေပါတယ်။ရှေ့နှစ်1986မှာလန်ဒန်အင်္ဂလန်မှာအင်္ဂလိပ်လိုပုံနှိပ်ထုတ်ဝေပါမယ်။အခုနောက်ဆုံးကျော်ဟင်းရရုပ်ရှင်ရိုက်သွားပါတယ်။ရန်ကုန်မှာစကားပြပြီးသွားပါပြီ။အဲ့တော့အဲ့ဒီဝတ္ထုဘယ်လိုစိတ်ကူးရတယ်လဲဆိုတာကိုကျွန်တော်ပြောပါမယ်။အဲ့ဒီဝတ္ထုကိုကျွန်တော်1983ခုနှစ်ကရေးတာအခုဆိုရင်22နှစ်နေပါရှိသွားပြီအဲ့ဒီဝတ္ထုကိုမြေခင်တော့ကျွန်တော်နိုင်ငံခြားကိုသွားနေတယ်နိုင်ငံခြားမှာ10နှစ်ကြာခဲ့တယ်1963ကနေပြီးတော့1982ခုနှစ်ထိကျွန်တော်နိုင်ငံခြားပြန်လာတဲ့အခါမှာအစီအ40တုတ်ကအချက်1000ပါတိတ်ကအဆုံး1000ပါလာလိမ့်မယ်လို့တော့မမျှော်လင့်ပါနဲ့ဘာမှမပါပါဘူးကျွန်တော်သွားတဲ့နိုင်ငံခြားမော်စကိုဖြစ်ပါတယ်မော်စကိုဆိုတာရန်ကုန်မှာအင်းစိန်ထောင်ကိုခေါ်တာအခုတော့မော်စကိုလို့မခေါ်တော့ပါဘူးနယူးယောက်လို့ခေါ်တယ်ဘာလို့လဲဆိုတော့အစ်စ်တွေရောက်ရောက်နေလို့ကျွန်တော်လာခေါ်လာဖိတ်တော့ကတော့ခဏလို့ပြောတာပါပဲဒါပေမဲ့10နှစ်ကြာခဲ့ပါတယ်ဒါကြောင့်မို့ခဏဆိုတဲ့အတန်ကြာရင်ကျွန်တော်အခုထိဖြားကျင်နေတော့ရှိပါသေးတယ်အဲဒီတော့နိုင်ငံတော်အစိုးရရဲ့ဖိတ်ကြားချက်အရကျွန်တော်နိုင်ငံခြားမှာ10နှစ်နေခဲ့ပါတယ်ကျွန်တော်ဝတ္ထုကြောင်ပြောမယ်နော်ဓာတောင်ကိုကြော်ရည်မိပင်လေကိုဖြတ်ပြီးဆိုတဲ့ဝတ္ထုဘလို့မွေးဖွားလာတယ်လေဆိုတာပြောမလို့ကျွန်တော်နိုင်ငံခြားမသွားခင်တော့ဟာအဲ့လိုကြတော့လေရတာရှိတာပဲနိုင်ငံခြားလို့ပြောရတာအဲ့တော့ကျွန်တော်ဒါအငယ်ဆုံးက2လသားလီတာရဲလေးကျွန်တော်ပြန်လာတဲ့ခါကျတော့ဒီကောင်ကစတုတ်တာတန်းចောင်းသားကြီးသူကြည့်တော့တခါတည်းစပင်ကအရှိဂုတ်ပေါ်ဝဲလို့အင်းကြီးကသတင်းစာဆက်ကူချက်ဝတ်ထားတယ်လို့ I love you peace ဇေဘာညာစာရီနဲ့ကျွန်တော်မျက်စိကမှုံလာတော့အဲ့ဒါအစားသတင်းစာစကူအောင်မိတာ။ဂိုင်ကြီးမှဝေဆာမှန်သိရတယ်။နောက်သူဝတ်ထားတဲ့ဘောင်းမီကဖလဲဘောင်းမီ၊ဘောင်းမီပွား၊ခေါင်းလောင်းဘောင်းမီ။ကျွန်တော်ကတော့စင်ချလောက်ဘောင်းမီလို့ခေါ်တယ်။ဘောက်လဲဆိုတော့စင်ချလောက်ယောဂဖြစ်တဲ့လူဝင့်ရတယ်။ဒါကြောင့်မို့စင်ချလောက်ဘောင်းမီ။ပြီးတော့သူခါပတ်ထားတဲ့ကပတ်ကနိုင်ငံသားဖြစ်ကပတ်။ကပတ်ကောင်းကစတီးကောင်း။အဲ့ဒီပေါ်မှာ007 Bond James Bond နောက်တစ်ခါတကြံကြလို့သူရေပတ်တဲ့ပြုတ်တနက်6လုံးပြုပုံလေးကိုကြည့်တော့လေအဲ့ဒီပုံမှာ Bond 007 James Bond ဆိုတော့သူကလည်းကျွန်တော်ကိုအကဲခတ်တယ်ကျွန်တော်လည်းသူ့ကိုအကဲခတ်တယ်တားဖာကွဲသွားတာဟုတ်သူကလည်းအမေနဲ့တွတ်တွတ်လုပ်ပြီးဘဲလာရဘဲရလေပေါ့ဆိုတဲ့ idea နဲ့မသင်္ကာတဲ့အကြည့်နဲ့ကျွန်တော်ကလည်းဟာဒါငါသားမဟုတ်ရဲ့လားမြမပြီးဘဲချိန်မှာ business မြမကြီးရလို့ James Bond ရောက်လာကိုမိန်းမနဲ့ကိစ္စများရအောင် business မြမကြီးကလည်းမလုပ်သေးပါဘူးJames Bond เนี่ยมาย่าดล่ะลูกบ่ล่ะตุ๊กไก่ก็เบ้แม่มาบ่มมาบ่เว้ยเนี่ยเออตุ๊จี้ย่าล่ะสเปนอ่ะแลชีคาวลองบ้องมีบัวเนี่ยอกงลงบอนJames Bondตะเร็งซาสักกูไอ้หนีเลยสรอกกูอ่ะแลตุ๊แก้แก้ตัวอ่ะแลกูแก้แก้ดีโลเนี่ย9เนี่ยแล้วต้าเนี่ยอภิเดี๋ยวๆแก้แก้หลังซ้อม9เนี่ยจ่อเลยหนีจ๋ามาจนตัวอภิโลอธิมัดปิวเลยตูอธิมัดปิวมาจนอ่ะตุ๊ภิဖြစ်သွားอ่ะดิดาเนี่ยตะนี้จ๋าတော့จนเราดาฟาแลช่องถั่วပိုင်းစကုတ်ရုံရှိရောက်ညဆိုတော့ကျွန်တော်ကဒါရဲ့ဖေကွာမျက်စိတွေလဲဝါမျက်စိတွေမှုံမှုံလာတယ်ရှေ့ကတွဲသွားတာကောင်းလေးနဲ့ကောင်းမလေးထင်တယ်လို့ကျွန်တော်မေးလိုက်တော့ဟုတ်တယ်တဲ့အဲ့ဒါဘယ်ဘက်ကကောင်းလေးလဲဘယ်ဘက်ကကောင်းမလေးလဲဒီတော့ तू ကကျွန်တော်ကိုအောက်ကနေပေါင်စိတ်တယ်လူတွေရဲ့မေးရမလားပေါ့ဖေကလည်းတိတ်မမေးနဲ့ဗျာတဲ့ဒီဘက်ကဘယ်ဟိုဘက်ကဇောတဲ့ဟာကျွန်တော်ဘာပြောလိုက်မှမသိဘူးဟာဟုတ်လားနောက်ထပ်လည်းမမေးရဘူး။ तू ဟောက်ဟုံမအောင်။အဲ့တော့ဩဩဟုတ်လားပေါ့။စာရေးဆရာပြီးမသိတော့လဲ။သိဟန်ဆောင်ဖြီးရတာပေါ့။ဒါနဲ့ဆက်လျှောက်တာ။ခုခေတ်ကောင်လေးတွေကောင်မလေးကလည်းဝတ်တာစားတာပြောင်းသွားတယ်။ကောင်မလေးတွေဆိုရင်လေဟိုဒီချိန်တော့ဟွာဝင်းရွှေတို့တိတ်နမဲကြီးစားခင်တန်းနုနမဲကြီးနေတဲ့ချိန်အင်းကြီးလက်ပွားကြီးတွေဝတ်ဆယ်နှစ်အတွင်းမှာဘလို့ဖြစ်သွားတယ်။ကျွန်တော်ငငယ်9နှစ်တောက်လောက်တုန်းကစစ်မဖြစ်ခင်ကျွန်တော်အမေတွေကျွန်တော်အတော်လေးအပြိုတွေဝတ်တာဒီလိုလက်ပွားအင်းကြီးလက်ရှိရှန်သားတို့ဝိုင်းတို့ဘာလို့ညာတော့ဟုတ်လားရှင်ဘုံရင်စိအင်ကြီးလက်ရှိပေါ့ကျွန်တော်10နှစ်သားလောက်ကြတော့အင်ကြီးလက်ကဒီထိရောက်လာအောင်15နှစ်လောက်ကြတော့ဒီထိ20လောက်ရောက်တော့ဒီထိအစိတ်ကြတော့ဒီမှာခြိုင်းပြတ်သွားတယ်ရန်ကုန်ဆိုရင်ဘတ်စကားပေါ့အပေါ်မဆွဲရဘူးမကြည့်ရဘူးညနာလွှဲထားတာတခါကျွန်တော်30လောက်ကြတော့ဒီကပြန်စင်းလာတယ်35ကြဒီ40လောက်ကြဒီ50လောက်ကြဒီပြန်ရောက်လာကမာလေးရဲ့အင်ဂျီလာကဒီနားရင်တက်လိုက်ဆင်းလိုက်လှုပ်နေတာတန်တရာလဲနေတာ
မယုံရင်ကြည့်နောက်ဆယ်နှစ်လောက်ကြာရင်တို့ဒီနားတလိုက်စင်လိုက်လုံးမှာပဲအင်ကြီးလဲဟိုက်တာတော့ဘာလို့လဲဒီတိုင်းပဲခင်ယူမေတို့မင်းသမီးဖြစ်ကားစားတယောက်မှလဲထောင်အင်ကြီးခေါ်တာပေါ့ဟိုတော့ကရိုးရိုးပဲကျွန်တော်တို့အတော်တွေပဲဝတ်တာရိုးရိုးပဲခင်ယူမေတို့မင်းသမီးဖြစ်တော့အင်ကြီးကစတစ်ကော်လာယောက်ျားများလို့စတစ်ကော်လာနည်းနည်းခက်မြင့်မြင့်လဲထောင်လို့ခေါ်တယ်နောက်တစ်ခါအဲ့ဒီလဲထောင်ကတဖြည်းဖြည်းတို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 းလာလိုက်တာဒီကိုစင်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 လဲဟိုက်ကျွန်တော်လည်းဘလောက်ထိစင်မလဲစောင့်ကြည့်နေတာအမှုပညာမျက်စိနဲ့စာရေးမလို့ဒါပေမဲ့သူတို့မစင်ပြန်တက်သွားတယ်ဒီနားလေးတွေတက်လိုက်စင်လိုက်လုံနေတာထမိန်လေးဒီတိုင်းပဲခုကောင်မလေးထမိန်တို့ဝစ်တယ်ခင်ယူမေမင်းသမီးဖြစ်ခါစားဒီလိုပဲ3 quarter လုံချီဝင်4ပုံ3ပုံပဲဝစ်တယ်ခြေတစ်လုံးက4ပုံ2ပုံချမ်းသာတယ်ကျော်တို့ចောင်းသားပေါ့ចောင်းအောင်ထွက်ပြီးစာရေးစရာပေါက်စားဖြစ်ခါစားအဲဒီတော့ကဒါရိုက်တာတွေဘာတွေကသင်ထမိန်ကို3 quarter ဝစ်ရတယ်လမ်းရှောင်းရင်လည်းဘဲသွားမသွားအောင်ရှေ့ခြေဘွားနဲ့နောက်ခြေဘွားဖွာချင်းထက်နေအောင်ညီအောင်တစ်ဖြောင်းနဲ့တန်းနေအောင် straight line သွားရတယ်။ဒါမှတင်မလိန်ချင်းလိန်ချင်းနဲ့ကြည့်လို့ကောင်းတာဟုတ်။ဒါရိုက်တာကြီးကတင်မေးနေတာ။အဲ့တော့အဲ့တုန်းကလည်းခင်ယူမေတို့ကခုကောင်မလေးလို့ခြေတလုံးပေါ်ဝက်တာပဲ။နောက်ကျတဖြည်းဖြည်းခြေချင်းဝယ်ထီအောက်ပြန်စင်။ကျွန်တော်သမီးလေးတွေအပြိုပေါက်ခုနှစ်တန်းရှစ်တန်းဆိုထမိန်ဒီရင်ဒီရင်နဲ့ဟဲ့ညီတို့ထမိန်ကရှေးလိုက်လား။တတို့ဝက်စမ်းမှလို့ခိုင်းယူရတယ်။မဟုတ်ဘူး။တဖြည်းဖြည်းပြန်တိုးသွားတို့ဆိုအပေါ်ရောက်လာတဖြည်းဖြည်းတက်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 လာလိုက်တာဒူးစင်သာရောက်လာပြီအဲ့တော့နောက်ကကာလာသားကြီးပြောလိုက်မယ်မမျောနဲ့အောက်ပြန်စင်းမှာခြေချင်းခွေပြန်စင်းမှာမြုံကြည့်နေအဲ့တော့ဆိုလိုတာခစ်တွေပြောင်းလာအဝဲစားတွေပြောင်းလာနောက်တစ်ခါကျွန်တော်သားပါအဲ့လိုဆက်လျှောက်သွားဆက်လျှောက်သွားတော့ဘိုင်းစကုတ်ရုံကမိန်းကလေးတယောက်တိပြင်းမိန်းကလေးနဲ့မတူဘူးအလွန်ကျွံဝက်စားတာတွေမိန်းကလေးတယောက်တွေ့တယ်တွေ့တော့ကျွန်တော်မမေ့ရဘူး तू ကလက်ကုတ်တယ်အဖေဖေးတဲ့ဘာလဲမေးလိုက်တော့သူတိလားမတိပါဘူးဘဲတိမလဲกว่าဆိုတော့အဲ့ဒါကြက်အဖေရဲ့ကြက်ကြက်တဲ့ဟာမင်းကြက်ကဖနက်ကြီးစီလိုပါလားဆိုတော့ဖနက်စီရဲ့ကြက်တဲ့ဟာဒီကောင်นี่တော်တော်ပညာရှိရဲ့ကောင်นี่ပဲเนาะဘာတွေပြောမှမသိဘူးဖနက်စီရဲ့ကြက်ရောဖနက်မစီရဲ့ကြက်ရောဟောဘဲနာတဲ့ဝတ်တဲ့စောတဲ့နောက်တစ်ခါအဖေကပြာစာကြီးเสียရလို့ပြီးသိပ်ဝတ်ခံတာပဲဝတ်ကလေးပါလေထောအောင်လှဆမ်းပါတဲ့သူပြောတာဘာတွေမှမသိတော့အဲ့တော့ကျွန်တော်ပြောတယ်မင်းနဲ့ငါနဲ့ကတော့တာဖာနှစ်ယောက်ကြားမှာဘာသာစကားခြားနေပြီတယောက်ပြောတာတယောက်နားမလဲဘူးကိုပြောတာလည်းသူနားမလဲသူပြောတာလည်းကိုဘာမှမသိဆိုတော့ကျွန်တော်ကကဲဒီလိုပြောနေတော့မင်းမဖြစ်ဘူးငါလည်းမရိုက်ချင်ဘူးကွာမင်းမေကိုတိုင်လိုက်မယ်ဆိုတော့တိုင်ဘရိုင်ပေါ့မင်းငါရိုက်မိမယ်ရိုက်ဘရိုင်ပေါ့ဗျလမ်းတရဖြစ်လိမ့်မယ်ဆိုတော့ဖြစ်ဘရစ်ပေါ့တဲ့ဟာဒီကောင်လေးဘလို့ပြောလို့မှမရအောင်ကဲဒီလောက်တော့ဖြစ်လာတဲ့ကောင်လာစမ်းကွာဆိုပြီးကျွန်တော်စိတ်ဆိုးဆိုးနဲ့သိစိတ်ဆိုးပြီးတော့ကျွန်တော်သူ့စီမှာတုံးတာမွန်မှန်တင်နဲ့တတ်ပါတယ်အခုသူ့ရဲ့ဆုံးမဩဝါဒအရာကျွန်တော်စပင်ရှည်ထားတယ်သာသမီစကားနားထောင်ကြတံပြားကြောင်ဆောင်ကျိုးတော်ပြောင်းဤမောင်မင်းကြီးသားများကိုလန့်နေရတာဘယ်ချိန်မှဘာလုပ်မလဲဟဲ့လို့အဲ့တော့ခစ်ကြီးပြောင်းသွားပြီကျွန်တော်ပြောချင်တာကသူတို့ခစ်နဲ့ကျွန်တော်တို့ခစ်မတူဘူးဝက်ပုံစားပုံလည်းမတူဘူးတွေးပုံခေါ်ပုံလည်းမတူဘူးပြောပုံဆိုပုံလည်းမတူဘူးဟောဟာရတွေလည်းမတူဘူးနော်အကုန်ပြောင်းသွားတာဒီပြင်ရမကြည့်နဲ့တချင်းဆိုတာကြည့်ဟုတ်လားကျတော်တို့ခေတုံးကသခေါင်းလောက်ဆိုရင်အင်းလျာတို့သီရီတို့ဟိုတုံးကဗင်တန်ဟောပေါ့ကျွန်တော်ကနော့ဟောလို့ခေါ်တဲ့အုတ်တရာချောင်းဆောင်မှာနေတယ်မြောက်ဘက်ချောင်းဆောင်ပေါ့ကျွန်တော်တို့မရှိတဲ့နောင်မှာအခုရွှေဘုံဆောင်လို့ပြောင်းတယ်အမ်ကျွန်တော်တို့အနာမှာအခုသီရီလို့ပြောင်းထားတဲ့ဗင်တန်တို့ဘာလို့ရှိတယ်ဟိုတုံးကမင်းကလေးဆောင်နှစ်ဆောင်ပဲရှိတယ်အင်းလျာနဲ့ဗင်တန်သီရီကျွန်တော်တို့ကညသခေါင်းလောက်ကြာရင်မက်ဒလင်လေးနဲ့သွားပို့တာသူတို့နဲ့ကျွန်တော်တို့ကမိမပို့တာဟုတ်မတူဘူးကျွန်တော်တို့ကအိပ်ပီလာခွေဖြူပြမူရာသူစားခင်ရဲ့မောင်တချင်းလေးနဲ့ခင်ကိုစူပြမယ်အော်လက်ခုမတီနေဘူးကျွန်တော်တို့ကညတကောင်လောက်မှာမက်ဒလင်လေးနဲ့အိပ်ပီလာခွေဆိုတော့ဟိုကအိပ်ပီရောဘယ်စုံမလဲတကောင်လောက်မှာအိပ်ပီလာခွေသွားလို့လို့မရဘူးဟိုကအိပ်ပီကိုပို့တာတော့မသိဘူးသူများနောက်ပါသွားတာစီရတီလိုအိပ်ကြီးလားခွေဖြူပြမူရသူစားခင်ရဲ့တုံးချက်စီနဲ့အခုကောင်လေးကြဒီလိုမဟုတ်ဘူးနော်ကစုံနှယုံနေသိပ်ပူတဲ့ချိန်နာကြီးပြန်တစ်ချက်လောက်ကြီးမှာကန်ထရိုက်တိုက်ချင်ရင်နေပူကြီးထဲမှာချွေးတွေရကြစပင်ကလည်းအရှိကြီးတွေနဲ့ချွေးတွေတတိတိကြနေရတယ်ထဲဂျင်းကြီးထူထူကြီးကလည်းဝဲ့လို့ဂျင်းမောင်မီကြီးနဲ့အားရပါရဂီတာချလို့ကျောတော်ကညလူချေတိတ်မှာတော့ပူတာဘဲစုံမလဲသူတို့ကပြောင်းမယ်လှေကားရဲမှာတခါလေးပွတ်တယ်မယ်ဘာတဲ့သူတို့ဆိုတဲ့တချင်ကဝူရှိကဲလို့အသေးကွဲတာမဆမ်းပါဘူးဝူရှိကဲလို့အသေးကွဲတာမဆမ်းပါဘူးကျွန်တော်က
Hey, kau, mana ada bahasa China le, Jepun ada China lah. Ha, tapi ya, bahasa Jepun ada China mana le? Bahasa ni kuat tu. Macam ada China mah? Bahasa ni lu deh bahasa. Wishi kalu cumi ram masam mahu le. Oh, cina kau wishi kalu cumi ram masam mahu, wishi kalu cumi ram masam mahu lu cina kau jahar. Mana kau, jauh susah mahu, penuh wishi kalu ni solo. Wishi kalu cumi ram masam mahu, mahu bahasa.Tama fiba lah le, seorang ni yang lari dan he sura tu. Ambe, sura, sura tu ruk kene cina ruk kega. Mereka pula malay madu, cincai dia malay madu no. Oh arah iba biang wara, cina biasa na, keji biang wara, generation gap no. Oh rama cina ruk kega, tungcha si ni tu arah. Aku biar ni ana, dilu tu arah. Dine ni, sewen tu dosoi, na orang kue muda. Dine kega le, ni ana no, biang le di ni ana.Cacing jauh ni ni, kebayo, nyamayo. Ayo, cina ruah, lain macam ibu aja. Teruah, mian ni de. Tiket luar ya, sih tua aje ni de. Tapi ya, bolong boy, ini mana yang thayji? Ho tua mana ya? Ini dah nak lari, jodoh lari. Kecik ya, tadi gua mian ni de. Ayo, mian ni, cina ruah, sih yo, tungcah sih dema. Teruah, thayne isuro, cina ruah lain macam ibu. Di mana English lu, generation gap, newsa kuah awi.Biasa hau ni biasa deka, lama kuah wabi. Cenaru ni cenaru pilih kuah la teh, teru ni cenaru buk kuah ni. Teru ada timnya ni, kekal ada timnya ni li. Dah cenaru ni mah bimah ni mahu, kebahane uem mah. Alup cedok, luji ya lungeu nama leu, miba tadamiu nama leu, tadamia le, miba nama le biang. Lungeu ya luji u nama leu, kemaru auto abi no. Luji dia le, minu bahama mdiu, shaimu saimu thala wetade.Satu pihon mau ya? Di luar ni, miba ni, tadah mi, luji ni alung eh. Tangan ni, tiaw ni tiaw, nale mu luai awi. Cenoh dah ni cenoh, tak kuah awi. Dua bongce, nye bongce, tamu tha bongce, kita jadah kah bongce. Akong akong kuah awara. Ubi mah, cenoh ada kahali. Pemnya ni le, tangan ni bui mioli rai seyalu. Pemnya ni le, nye, tua cenoh mi le. Pih, elah ni mada cian lah. Pemnya ni le, ni mada cian lah le, suro.Ayo kuah awal. Sebelum bong tha bong je, tamu tha bong je, ayah dah kan bong je, kan dah bong je kuah awal. Di mana jenol tha apa awe, kiri ni jenol sekap jor. Sedang. Danau song dia meh, di ni ada yang.Let's go, let's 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 go